အားလုံးပဲမင်္ဂလာပါခင်ဗျာဒီဝရွယွရှန်တွေကပြန်လဲကြိုးစိုးလိုက်ပါတယ်စီဝါအမြန်တက်စီမဲ့အစွမ်းထက်ရရလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်အခုရောက်နေတဲ့နှစ်လပိုင်းမှာစီဝါရေးတွေအစဉ်ပြေကျင်နေသူတွေစီဝါရေးတွေအလောက်ကိုင်းတွေငွေရေးကြီးတွေအရောင်းဝယ်တွေအစဉ်ပြေကျင်နေသူတွေ စီဝါရေးတွေအမြန်ဆုံးတိုးတက်အောင်မြင်ပြီးတော့စီဝါရေးတွေအလောက်ကိုင်းတွေငွေရေးကြီးတွေအရောင်းဝယ်တွေအစဉ်ပြေကျင်နေသူတွေစီဝါရေးနဲ့ပတ်သက်ပြီးအစအစအရာအရာအစဉ်ပြေတိုးတက်အောင်မြင်ပြီးတော့စီဝါရေးနဲ့ပတ်သက်တဲ့အခွင့်အလမ်းတွေတိုးတက်မှုတွေအမြန်ဆုံးအစဉ်ပြေကျင်နေသူတွေအတွက်စီဝါအမြန်တက်စေမဲ့ရရလေးကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဒီရရလေးဟာစီဝါလဲအမြန်တက်စေတဲ့ငွေလဲဝင
ဖြစ်ပါ တယ် ဆရာဘု ပြောပြ သွားတဲ့ ဒီ ရာကို ပြုလုပ် ပြီး ဆိုတာ ਨੇ เนาะ အခုရောက်နေတဲ့ နှစ် လ ပိုင်း မှာ စီးပွားရေး တွေ တိုးတက် အောင်မြင် လာ လိမ့်မယ် စီးပွားရေး တွေ အဆင် ပြေ လာ လိမ့်မယ် ငွေ တွေ ဝင် လာ လိမ့်မယ် เนาะ ဒီ ရာ ဆရာ ကို တိုင် တေချာ တွက်ချက် ပေး ပြီးတော့ မှာ ခொနည်း သားသမီး အားလုံးကို ကုသိုလ် ပြု ပြီးတော့ ပေးတာ မို့ လို့ ပေါ့ เนาะ ဒီ ရာကို တေချာချာ လေး သာ လိုက် လုပ်ပါ ngwe le win la lai mae alauk kai ni le asin pi la lai mae si wa yi ni le a myan thong to tat aw myin la la lai mae so da ho sia a ma khan ma le mi mi ye sait khe ma le ku tho sait de da da sait de tha ba yong yong ji ji ne da lou ba no ti ti ta ta ho asin pi pi lo thu cha la pi lo ngwe win la pi lo si wa tat la ba lai mae so da ho sia pyo chin ma le sia ku pyo pya twa mae ye dia le ho 9 ye 2 la 2024 ku ne ma pyu lo wa ma phit ba le 9 ye ni 1 ye the be pyu lo wa ma phit ba le 9 ye ni ma na 9 na yi ya ni ma na 17 na yi khwe twe ho ဗုဒ္ဓမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကိုလိန်မော်ရီတစ်ခွက်ကပ်ပါမယ်ဆရာတို့ပြီးရင်ကြက်ဥမယွေးတစ်ခုကပ်ပါမယ်တယုံမယွေးလို့လည်းခေါ်တယ်ကြက်ဥမယွေးလို့လည်းခေါ်တယ်ကြက်ဥမယွေးမရှိရသူတွေကတော့မြန်မာမယွေးကတ်လို့ရပါတယ်ဦးစားပေးအနေနဲ့ကတော့ကြက်ဥမယွေးကိုကပ်ပေးပါပြီးရင်စီမီးရဖြူရောင်နဲ့တိုင်ကိုမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကိုပူဇော်ပေးပါပြီးရင်ဆရာတို့ 25 ဆူတောင်းပြီးဆိုတာနဲ့ဒီရီယာလေးပြုလုပ်လို့ပြီးပါပြီဒီရီယာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကိုแชร์ထားပေးပါမိမိရဲ့တငယ်ချင်းတွေမိတ်ဆွေတွေဆွေမျိုးတွေမိသားစုတွေကိုလည်းဒီရီယာလေးကိုပြန်လည်မျှဝေပေးပါဒါကုသိုလ်ပြုရီယာကိုပြန်လည်မျှဝေပေးတယ်ဆိုတာကုသိုလ်လည်းရသေးတယ်ငွေလည်းဝင်သေးတယ်ကိုယ့်ရဲ့လူဝင်ဆန္ဒတွေလည်းပြေးပါသေးပါတယ်အဲဒါကြောင့်မို့ဆရာတို့ဒီရီယာပြုလုပ
yang ada anak yang sih barai, ayah ni mah syawal maro, watam sahwan eh, ayah ni mah di lembah ini jauh maju jadi aku kalu jare, belu jare, konya dalmi alu sejaya ni dah dah jamulu, alah bayi dah alu, mui mui jenya barai lu sih asu dambi barai, alu mui jadi tu di barai.